အားလုံးပဲမင်္ဂလာပါ American Maker Ministry ရဲ့ Morning Devotion နဲ့စီစဉ်ကနေအထူးပဲကြိုဆိုပါရစေဒီမှာပါဝင်တဲ့ညီကိုမောင်တယောက်ချင်းစီအသက်တာမှာအကောင်းဆုံးသောနေ့ရက်တွေကိုပိုင်ဆိုင်နေပြီလို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ဒီနေ့မှာလည်းပဲငွေကြေးကိုကျွန်တော်တို့ဘလို့စီမံခန့်ခွဲမလဲငွေကြေးကိုကျွန်တော်တို့ရဲ့စီမံခန့်ခွဲခြင်းတွေမှာကျွန်တော်တို့ကဘယ်အရာတွေကိုကျွန်တော်တို့ကအသုံးပြုပြီးတော့ဘယ်အရာတွေကိုကျွန်တော်ဖယ်ထုတ်ရမလဲဆိုတော့နိုင်ငံဝင်ကားချင်ပါတယ်ဆိုတော့ဘုရားခင်ဒီလောကစัจ java တစ်ခုလုံးကိုပိုင်တတဲ့ဘုရားဖြစ်တယ်ကျွန်တော်တို့ကိုဖန်ဆင်းတဲ့ဘုရားခင်ရဲ့ပိုင်တမှုအားလုံးဒီဖန်ဆင်းခံရတော့ကျွန်တော်တို့ရဲ့အတွက်ဘုရားခင်ပြင်ဆင်ထားတဲ့အရာတွေဖြစ်ပါတယ်ဘုရားခင်ဒီလောကကြီးကိုဖန်ဆင်းရတဲ့အရာတွေဒီလောကထဲမှာဘုရားခင်ထည့်ထားပြီးတဲ့အရာအားလုံးဒီကျွန်တော်တို့အတွက်ဘုရားခင်ပြင်ဆင်ထားတဲ့အရာဖြစ်ပါတယ်ဒါကိုကျမ်းစာကဘယ်လိုပြောလဲဆိုရင်ရှမသက်ခရစ်ဝင်အခန်းကြီး6အငယ်32မှာဒီလိုရေးပါတယ်ရှမသက်ခရစ်ဝင်အခန်းကြီး6အငယ်32မှာထိုအရာများတို့ကိုတင်တို့သည်အတုံးလိုကြောင်းကိုကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်တည်တော်မူ၏ဟာလေလုယလောကထဲမှာရှိသမျှအရာအားလုံးကျွန်တော်တို့အတုံးလိုလို့ဖျားပေးထားတာဖြစ်တယ်အဲ့ဒီအရာအားလုံးလည်းဖျားကတည်ပြီးသားဖျားပြင်ဆင်ပြီးသားဖြစ်တယ်ဒါကြောင့်ငွေကြေးဆိုတာလေကျွန်တော်ပျော်လို့နော်ဒါမဟုတ်လှုပ်ရှားအလုပ်တွေမရှိတော့လူတွေကဖန်တီးပြီးတော့မှအဲ့ဒီမှာအလုပ်တွေရှုပ်တာမဟုတ်ငွေကြေးဆိုတာလေဖျားခင်လောကထဲမှာထည့်ထားပြီးတဲ့အရာတစ်ခုဖြစ်တယ်အဲ့ဒီအရာကိုကျွန်တော်တို့အတုံးလိုတယ်ဆိုတာလေအဲ့ဖျားကကျွန်တော်တို့အတွက်အတုံးလိုချောင်းကိုတည်ပြီးသားဖြစ်တယ်တခါလေကျွန်တော်တို့ရဲ့ခက်ခဲခြင်းတွေကိုဖျားမသိဘူးလို့ကျွန်တော်တို့ကထင်တယ်တခါလေကျွန်တော်တို့ရဲ့ခက်ခဲခြင်းတွေကိုဖျားမမြင်ဘူးလို့ထင်တယ်မဟုတ်ဘူးမိတ်ဆွေဖျားခင်ကမသက်6အငယ်32မှာအတိအကျပြောတယ်ထိုအရာများတို့ကိုတင်တို့ဒီအတုံးလိုချောင်းကိုဖျားသခင်သိတယ်ဒါကြောင့်အဲ့ဒီအတုံးလိုတဲ့အရာတွေကကျွန်တော်တို့ကိုစီမံတာမဟုတ်ပဲねအဲ့ဒီအတုံးလိုတဲ့အရာတွေကိုကျွန်တော်တို့ကစီမံခန့်ခွဲအတုံးပြုဖို့တဲ့ဘုရားခင်အလိုရှိတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့စီမံခန့်ခွဲခြင်းဒီဖျားအလိုအတိုင်းဖျားရဲ့နှုတ်ကပတ်တော်အတိုင်းဖြစ်ဖို့လိုတာဖြစ်တယ်ငွေကြေးကိုစီမံခန့်ခွဲတော်၎င်းကျွန်တော်တို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုစီမံခန့်ခွဲခြင်းတော်၎င်းကျွန်တော်တို့ရဲ့နေ့ရက်စဉ်တွေအချိန်နာရီတွေကိုစီမံခန့်ခွဲခြင်းအမျိုးမျိုးဟာဘလောက်ပဲကျွန်တော်တို့တော်တဲ့ပညာရက်တွေနဲ့ပဲစီမံခန့်ခွဲပါလိမ့်စီကျွန်တော်တို့မမြင်ရတဲ့အချိန်နာရီတွေမှာကျွန်တော်တို့ရဲ့စီမံခန့်ခွဲမှုတွေကလွဲသွားနိုင်တာဖြစ်တယ်ကျွန်တော်အင်္ဂလိပ်ကကြားဘူးပါတယ်နော်ကောင်းဆုံးစီစဉ်ခဲ့ပေမဲ့စီစဉ်တဲ့အတိုင်းမဖြစ်လာဘူးတခါလေကျွန်တော်တို့အကောင်းဆုံးစီမံနေအကောင်းဆုံးလှုပ်ဆောင်မယ်အကောင်းဆုံး plan တွေချပေမဲ့ရုပ်တရက်အကြောင်းအရာလေးတစ်ခုကအဲ့ဒီအကောင်းဆုံးဆိုတဲ့အရာအားလုံးကိုနှောင့်နှေးသွားစေတယ်ကြံ့ကြာသွားစေတယ်စိတ်ပြတ်သွားစေတယ်ဒါကြောင့်စီမံခန့်ခွဲခြင်းတွေကျွန်တော်အကောင်းဆုံးလုပ်ပေမဲ့အဲ့ဒီစီမံခန့်ခွဲခြင်းတွေဒီနှုတ်ကပတ်တော်အတိုင်းဖျားရဲ့စကားအတိုင်းကျွန်တော်တို့မလှုပ်ဆောင်ဘူးဆိုရင်အဲ့အကောင်းဆုံးတွေနေရာမှာစိတ်ပြတ်စရာတွေဝမ်းနည်းစရာတွေဝင်လာတတ်တာဖြစ်တယ်မိတ်ဆွေ။ဒါကြောင့်ဒီနေ့ဒီမှာရှေ့ညီကောင်မောင်နှမတွေကျွန်တော်ရှေ့ဥစွာပြောခြင်းတယ်။တင်တို့အတုံးလူကြောင့်ကျွန်တော်အတုံးလူကြောင့်ကျွန်တော်တို့ကိုဖန်ဆင်းတဲ့ဖျားကျွန်တော်တို့ယုံကြည်တဲ့အသက်ရှင်တဲ့ဖျားကတည်ပြီးသားဖြစ်တယ်ဆိုတော့ပြောပြခြင်းတယ်။ဖျားခင်ဒီတည်ပြီးသားဖြစ်ုံတော့မကကျွန်တော်တို့ကိုစီမံခန့်ခွဲဖို့လည်းနှုတ်ကပတ်တော်မှာကျွန်တော်တို့ကိုနီလန်းပေါင်းများစွာကိုပြင်ဆင်ပေးထားတယ်။ယနေ့အောင်မြင်နေတဲ့ခေါင်းဆောင်တွေတစ်ချိန်ကကြော်ကြားခဲ့တဲ့ခေါင်းဆောင်တွေသူတို့ရဲ့အသက်တာထဲမှာသူတို့ရဲ့အသက်ရှင်မှုအားလုံးဟာနှုတ်ကပတ်တော်တိုင်းတွာလာခဲ့တာဖြစ်တဲ့အတွက်သူတို့ရဲ့အောင်မြင်မှုသူတို့ရဲ့ကြော်ကြားမှုတွေကယနေ့တည်းကျွန်တော်တို့အတူယူစရာဖြစ်တယ်။ယနေ့တင်တဲ့ကျွန်တော်တွေပဲနှုတ်ကပတ်တော်အတိုင်းကျွန်တော်တို့ကိုဘုရားခင်ပေးထားတဲ့ငွေကြေးစည်းစိမ်ဥစ္စာအချိန်တိုင်းတွေကိုစီမံခန့်ခွဲမယ်ဆိုရင်ကျွန်တော်တို့ဒီဘုရားပေးသမျှသောအရာတွေကိုအကောင်းဆုံးခံစားလျက်ပျော်ရွှင်သောနေ့ရက်တွေပိုင်ဆိုင်မယ်ဆိုတော့ရှေးဥစွာပြောပြခြင်းပါ။ဒါကြောင့်ဘုရားခင်ဒီအရာခတ်သိမ်းပိုင်ပါတယ်မိတ်ဆွေ။ဘုရားခင်အရာခတ်သိမ်းပိုင်တယ်။ဘုရားမပိုင်တာတခုမှမရှိဘူး။ဒါကြောင့်ဘုရားပိုင်တတဲ့အရာအလုံးဒီဘုရားခင်သူတယောက်တည်းအလုံးပိုင်တတယ်ဆိုတာပဲနေချင်တာမဟုတ်သူပိုင်သမျှအရာအလုံးကိုကျွန်တော်တို့ကိုပေးမှာယော30เนาะကျွန်တော်တို့ယော36မှာပြောဆိုနော်လောကီသားတို့ကိုချစ်တော်မူသောသူ့ရဲ့တပါးသီးသောသူအပိုင်ဆိုင်ထားတဲ့တပါးသီးသောသားတော်ကိုတော့ပေးတဲ့ဖခင်ကကျန်တဲ့အရာဆိုတော့မစင်စားတဲ့မိတ်ဆွေအားလုံးပေးမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီအဲ့ဒီပေးလာတဲ့အရာပေါ်မှာစီမံခန့်ခွဲမှုအားနေတယ်ဘုရားခင်စီမံခန့်ခွဲစီခြင်းတဲ့အတိုင်းကျွန်တော်တို့ဒီမလှုပ်ဆောင်နိုင်ဘူးဆိုရင်တော့ဘုရားခင်ကျွန်တော်တို့ကိုအဲ့ဒီအရာအနှဲမှာမဟုတ်ဘူးဖြစ်တယ်ကျွန်တော်ယုံကြည်တယ်ဒီမှာရှင်းညီကိုမတော်တယောက်ချင်းစီအသက်တာထဲမှာဘုရားခင်နှုတ်ကပတ်တော်တိုင်းစီမံခန့်ခွဲလျက်အကောင်းဆုံးသောအရာတွေကိုသုံးဆောင်တဲ့သူတွေဖြစ်လာဖို့အတွက်ကျွန်တော်မျှော်လင့်ပါတယ်ယုံနဲ့ယုံကြည်ပါတယ်ဒါကြောင့်ဟဂဲခန်းကြီး2အငယ်8မှာဒီလိုရေးပါတယ်ဟ
Hage nagari chan kanji ne angeshe madlu yiba. Shwening wigo ngapain ihu. Kaungin bochi shin tarapia main on we. Piabe paina ba misui. Shwing ways to the tambushi de ayalo, ludi, tamatare ayale, paya paina my pity. Salama German mias or payame. Kaungin a mijigo paine payat kimpide. The young pine sign moody along twitchy the kama, General Mapai Umesui, General pine tare payat king a beaton tara pity. The get panshin a sitman the payat kimpide. Eddie panshin a sitmanga, two pure as a garden, two pisiru, Generodi, two beaton ayari, two kakan kind ayari, along, no about or I seaman can counsel a don't pumesui, General to Eddie Yari, and now shama pew. General to Eddie Yari, a council Tonya Yari Pilla. Allo mobile no about General Seaman Kango Shibu, no about General Malosa Musuna, Eddie Yari, Api General Atatatema, Luetuanazia, Shontuanazia, Johnny Mia Shibare. General Chengachen Nine, Popia Lubare. Payat King, Pine Saint Maya Alungo, Seamambo, Kanguebusu, Namati, no about Palo Canesuro. Jota Pyamamugo. Eri seaman can go to my don't you would appear no so. Totan can you settle on a settlement Louiba? Leopold chain up here, Osadi, Liote, Josa, I told you, Sibudo to Osamuka, Piampoate. Yama Chanzamar Leopold Lutone. English Chanzamar, this hornets Lubi, don't worry. Jota Piamamu Mashibu, so Osa Pyongi today. Payaya seaman can quebo general let him a tepid a yaboma. General di Jota Pyamamu, the Gebe di Yaboma, general ye 6 sanari, general Losam a Kanganarima, Tanshimu Mushibu, Diboma Mayoma Powder needing a general Losam in it. But now pay general do let him a payate era Pyongi Doma Pity. Josa I took the two god order. Populous way. Osamuga, Pian Poate. Hallelujah. General 2.0 Eariga, General Yu Piamu, General Yuta Piamamune, a sapi bulu rapide. Piakin General Latema, Tepi Lade, the say pipi, the ya pipi, the town pipi, the tame pipi, the grey pipi, below pipi, below Ponza Muba pipi, General D, General Eliaboma, Tar Eadi, Yuta Piamamangambulu. Diarigo, a lue tonsa pitwa, Diarigo, a le shito am hoping it. General di Jota Piamancan soane, Seaman Kankabulu. Could you do it? Ha, Padu to my Jomashide, Niama Tompu Bodo, hoping it. Mancan Jota Gene to do, Piaki and Osago, Piampoa to down, Josare to people who are. Teacher. General di Jota Piamachin, Piasiman Kanguachingo. Council Losambu people. Yuta Piamabi, Josa Losong Api, Osa, Piampoade, Taniabi Payajano let him a tet happy day, Beke Samasu, Janodi, Yuta Piamaswapi, Poamia, Losong to the people. Never nature. Tessa Shiba. Yayichi Yapide. Tessa was a glorious Nalong people. Lilo Imadama Kapale. Lilo Imadakade Yakupide. The Kali Council Lome, a council Tessa Shi Lome, Piokama, Tessa Mashi out, Tuison Kayamuri, Miaswa Shiba. Jansa General Dija Bior, Luca, Shinuka Cream, can you search out and get the same as Satoma Luiva? A Nangedo a moonlight, Tessa Shido do the Chido a moonlight, Tessa Shili, a Nangedo a moonlight, Tessa Mashito do the Chido a moonlight, Tessa Mashi. Dopi. Mamiedo Loki season with Doyabe, Tino di Tessa Machine, Mando season with Tino Night Abedu Amini. Jota Puma that the Kute Mahopene, Jota Pumaching, Kankam, Piaking a Bane, Piambidoma, Tinchok Tiles, Tessa Shijin and Tinchok. Joe Yuta Muriga, the Kalijan, Piaque to be Mayumatari Male, Joe Blokama, Atashina, the Kalikua, you to the Lukama, Matutama Ominin, Ayari Miaji. Erika Pawenji Kamaha to Rama de Lo Didabe, to Rama de Lo Chansi Didabe, de Lo Lani Shila today, Mayota Pamamugu, to his son Kayabi, this son made a lovely look at the Kama.
စီတတ်ပါတယ်ဒါကြောင့်ဘုရားခင်ကကျွန်တော်တို့ကိုနှုတ်ကပတ်တော်မှာအတိအကျပြောတယ်အနေငယ်သောအမှုမှာတစ္ဆာမရှိကြီးတဲ့အမှုဘယ်သူမှမအဖူတဲ့မိတ်ဆွေမမြဲတဲ့လောကီစည်းစိမ်ကိုတုံးဆောင်တဲ့နေရာမှာတော့ကျွန်တော်တို့ကတစ္ဆာရှိဘုရားကကျွန်တော်တို့ကိုပေးတဲ့အရာပေါ်မှာတခါလေကျွန်တော်တို့အတွက်မဟုတ်သူတစ်ပါးအတွက်ပေးခိုင်းလိုက်တဲ့အရာဟာလက်ဆင့်ကမ်းခိုင်းလိုက်တဲ့အရာကစတစ္ဆာရှိလှုပ်ဆောင်မှုအားနဲ့ရင်ကြံနဲ့ကြီးတဲ့ဘုရားခင်ပေးမဲ့ကောင်းကြီးတွေကကျွန်တော်ရှိလောက်လာစားအကြောင်းမရှိတော့မယိုးသားခြင်းတွေများလာတဲ့ခါမှာတစ္ဆာပြက်လာတယ်တိတလေးပဲပရမတော်တစ်ချိန်လောက်ကြည့်တယ်ဘုရားကကျွန်တော်တို့ကိုတတိပေးတယ်နှစ်ချိန်တိတလေးတွေများလာတဲ့ခါမှာကြီးထွားလာတဲ့ခါမှာကျွန်တော်တို့ရဲ့တစ္ဆာမဲ့မှုကြောင့်ဘုရားခင်ဒီမမြဲတဲ့စီးစိမ်တော်မှာကျွန်တော်တို့စီမံခန့်ခွဲမှုနေတယ်အားနေတယ်စီမံခန့်ခွဲမှုပေါ်မှာတစ္ဆာရှိနော်ဒီသက်ဆိုင်တဲ့အရာတွေဟာအတင်းတော်လုပ်ငန်းတွေတော့လကောက်စီးပွားရေးလုပ်ငန်းမှာတော့လကောက်ဘလို့ပဲကိစ္စမျိုးမှလို့တစ္ဆာရှိဒီဝေပုံစုဒီလုပ်ငန်းဒီအရာကသက်ဆိုင်တဲ့သူအတွက်ကျွန်တော်တို့ဒီအကောင်းဆုံးပံ့ပိုးပြီးပို့ဆောင်ပေးဖို့လိုတာဖြစ်တယ်ဖျားနဲ့ဆိုင်တဲ့အရာကိုကျွန်တော်တို့ဖျားကိုတစ္ဆာရှိပေးဖို့လိုတယ်တခါလေဖျားခင်ဒီလုပ်ငန်းအရေးကြီးတယ်ကိုရော့ထက်ခဏပေးပါဆိုတဲ့အရာမဟုတ်ဘဲနဲ့ဘလောက်အရေးကြီးဖျားကိုပေးရမယ့်အရာကိုကျွန်တော်တစ္ဆာရှိဖျားဒီနိုင်ငံတော်ကိုတွန်းချဖို့လိုတာဖြစ်တယ်ဟာဒီနေ့ဒီရက်ပေးရမယ့်အရာကိုဟာခဏလောက်စောက်ပါကျွန်တော်ဒီဘက်မှာတော့ကျွန်တော်ဒီလိုမျိုးလှုပ်ဆောင်လိုက်လို့ဆိုတဲ့ဥစ္စာမဟုတ်ဘဲနဲ့တစ္ဆာရှိစွာနဲ့ကျွန်တော်တို့ဒီစီမံခန့်ခွဲအသုံးပြုဖို့လိုပါတယ်ဒါကြောင့်ကျွန်တော်ရဲ့ယူသားဖြောင့်မတ်မှုကိုတစ္ဆာဆောင်မှုအဖြစ်ဥစ္စာတိုးပွားတဲ့သူဖြစ်လာဖို့လိုပါတယ်ယူသားဖြောင့်မတ်မှုအားနည်းလာရင်တစ္ဆာဆောင်ခြင်းပြတ်လာလိမ့်မယ်ဒါကြောင့်တတိယအချက်အနေနဲ့တိုးပွားခြင်းရှိအောင်လုပ်ပါဘုရားခင်ကြီးကျွန်တော်တို့ကိုရိုးသားဖြောင့်မတ်စွာစီမံခန့်ခွဲတဲ့ဥစ္စာတွေဒီတစ္ဆာဆောက်ခြင်းအဖြစ်တိုးပွားလာမှာဖြစ်တယ်မိတ်ဆွေရိုးသားဖြောင့်မတ်မှုမရှိတဲ့စီမံခန့်ခွဲမှုညံ့ဖျင်းတဲ့အရာဒီတစ္ဆာမဲ့မှုကြောင့်ရော့နေသွားမှာဖြစ်တယ်ကျမ်းစာကကျွန်တော်တို့တတိပေးပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး19အငယ်7ကနေ29မှာပါတဲ့အကြောင်းအရာလေးကပါလဲဆိုလူတယောက်ကိုငွေတပိတ်တာပေးတယ်အဲ့လိုပဲနောက်တစ်ယောက်ကိုလည်းတပိတ်တာပေးတယ်နောက်တစ်ယောက်ကိုလည်းတပိတ်တာပေးတယ်တယောက်ကတော့အဲ့တပိတ်တာအဖြစ်နောက်ထပ်30တိုးပွားအောင်လုပ်တယ်တယောက်ကတော့တပိတ်တာအဖြစ်နောက်ထပ်9ဆတိုးပွားအောင်လုပ်တယ်နောက်တစ်ယောက်ကတော့ပေးထားတဲ့အရာပေါ်မှာရိုးသားဖြောင့်မတ်မှုမရှိဘူးတစ္ဆာဆောင်ခြင်းမရှိဘူးတိုးပွားအောင်လုပ်ရမယ့်ကဏ္ဍကျွန်တော်တို့အတွက်ဖြစ်ပေးပြီဆိုတဲ့ကအဲ့ဒါပွားများဖို့အတွက်ဖြစ်တယ်ပေးပြီးဆိုတဲ့ပွားများဖို့အတွက်ကျွန်တော်တို့မှာတာဝန်ရှိတယ်ဒါပေမဲ့ဟာဒါဒီလိုပဲတင်ထားရအောင်တိုးပွားဖို့လည်းကျွန်တော်တို့မကြိုးစားဘူးအလုပ်ကိုတစ္ဆာရှိကြိုးစားပြီးတော့မှပွားများအောင်လုပ်ဖို့အတွက်ကျွန်တော်တစ္ဆာရှိအလုပ်မလုပ်အဲ့အတွက်ပေးတဲ့အရာတော့မလျော့သွားပါဘူးဒါပြင်ဘာဖြစ်လဲဆိုတော့ပေးထားတဲ့အရာအပြင်နှုတ်ခံရတဲ့အပြင်အတ္တတာမှာအခြားမလူလားတဲ့ကျွန်တော်တို့မနစ်သက်တဲ့အရာတွေကျွန်တော်ကြုံရတတ်ပါတယ်ဒါကြောင့်ကျွန်တော်ဒီတိုးပွားအောင်လှုပ်ဆောင်ဖို့လိုပါတယ်အဲ့ဒီတိုးပွားအောင်လှုပ်ဆောင်ဖို့ဒီပေးထားတဲ့ကျွန်တော်လက်ထဲမှာထည့်ပေးလိုက်တဲ့အရာတွေကိုရိုးသားမှန်ကန်စွာတစ္ဆာရှိနဲ့အလုပ်လုပ်ခြင်းအဖြစ်တိုးပွားခြင်းကိုပိုင်ဆိုင်ဖို့အတွက်ဖြစ်ပါတယ်နောက်တစ်ခုကတော့ဆယ်ဖို့တစ်ခုဖြစ်တယ်ကျွန်တော်တို့ကိုဘုရားခင်စီမံခန့်ခွဲတဲ့အရာတွေထဲမှာဆယ်ပုံမှာတပုံဒီကျွန်တော်တို့စီမံခန့်ခွဲရပြီးဖယ်ထားရတဲ့အရာဖြစ်တယ်ကျွန်တော်သုံးရမယ့်အရာမဟုတ်ဘုရားခင်နိုင်ငံတော်မှာပါဝင်ရမယ့်အရာဖြစ်တယ်ဘုရားခင်ထံပြန်ပို့ရမယ့်အရာဖြစ်တယ်အနှဲငယ်သောဆယ်ပုံတပုံတော့ကျွန်တော်တစ္ဆာမရှိဘုရားခင်ကများစွာသောဆယ်ပုံတပုံပြီးဖို့အတွက်ခွင့်ရေးပေးမှာမဟုတ်ဘူးမိတ်ဆွေဒါကြောင့်ရိုးသားဖြောင့်မတ်ခြင်းအဖြစ်တစ္ဆာဆောင်ပြီးအလုတ်စူးစမ်းခြင်းအဖြစ်တိုးပွားလာတဲ့အရာတွေအားလုံးကိုကျွန်တော်တို့ဒီဆယ်ပုံတပုံဘုရားခင်တံမှာတစ္ဆာရှိကြောင်းကိုတတ်တည်ပြန်ပြဖို့လိုပါတယ်ဘုရားခင်ငွေကြီးမလိုပါဘူးကျွန်တော်ခုနကပြောပြီးဟဲ့ကဲနေ့ရှစ်မှာရေးတယ်ရွှေနဲ့ငွေကိုငါပိုင်တယ်လို့ဘုရားကပြောတယ်ဒီကျွန်တော်တို့ပြန်ပေးတဲ့ဆယ်ဖို့တစ်ဖို့ဒီဘုရားခင်အတွက်နော်ပြန်ပြီးတော့မှအသုံးပြုဖို့ဒါပေမဲ့ကျွန်တော်တို့ရဲ့ရိုးသားဖြောင့်မတ်စွာတစ္ဆာရှိစွာလှုပ်ဆောင်ပြီးတိုးပွားလာတဲ့အရာကိုဘုရားခင်ထဲမှာကျွန်တော်ဒီတတ်တည်ထူပြန်ပေးဖို့လိုတာဖြစ်တယ်ဒါကျွန်တော်ရဲ့စီမံခန့်ခွဲခြင်းမှာမပါဖြစ်ပါကိုပါမယ်ရဖြစ်တယ်အချိန်ငွေကြေးကျွန်တော်ရဲ့ပိုင်ဆိုင်မှုတွေအားလုံးဒီဘုရားခင်နဲ့ဆယ်ပုံတပုံတတ်ဆိုင်နေရဖြစ်တယ်မိတ်ဆွေ
Yota so Tessa South General Lona Chin Api, Do Poisi de Payatkin, Genodi, Sebon Bompian Beach Api, the gate Tessa Sabi, Do Poachin in a piece of news of Piantati Campo Pibari. Not some to check out. Be a chilling Musu, Nokabado time, General Tuaba. Kabauja can you Nasana Chow? And a dinner doma Yiva. Abra letter to Pinay people to Asa Kambaji Madapa, not about Asa Kambaji ship and the PV. Easily, Pildi, Miji, Abimalania, Gea Mudu Twali, Tarapiadi to a tin shavi, then the Egru Bido Matwani, Na Piolatando Pinay Nilo. A chiniga, Kambanibi. Tabimeli Piakinga, a chini Kambarabu, Pioramo, General a chini Kambara. General Sayamamo, General Losam and the Payankin, Piolatan de P, Piankin, Poor Piade, Pimabe, Piankin, Poor Piade, a time bay general, a Tashimupide, Isaka, Payazagago, Nyesan Bidoma, to Kaumet in a Mugo Yuin, Tichari, Pamia Uleso, against Sanemani. Topi night is the music, Javi, Tanichin, Asatiato, Atinango Yali, Tarabia de County Piron Budipi, Hallelujah. Na Pialatando Pisure, Nokabato, a time, Eddie Niamani, Eddie Niama Kaine a loco, Ti Chapa Lode Soye, Kere, Pure, Pawinchema, Tia Asatia, Aditi to Pilla. Hallelujah. Taja, Seaman Kanguenchima, Tumiari Mayota in Lechono Yudame, Tumiari Tissa Masau in Lechono Tissa Some, Joy Topala, a young Alodi, Payatkin to a Sebon the bone, Taputo, Ayagu, people with Sana Shidesui, Nokabatoga Papyrus, Payatkin, the Count G. Pido Mutepi. A Satiato Ayago Yama Pity. Sacho say, Satonze, Sacho say, Satia, Pamia Chingo Yama Pity. General Seaman Kanguemudi, Jota Pelmachin, Stay Chato, Seaman Kanguemu, Low Sound Sui. This are Shishi Josabi, a local low de Sui. This are Shishi Dopola, a Yarigo, Payalkin, Mama, Sebon the General, Mancan so Piele, Peace on Sui, no Cabato Babylus Row. County Pira Mudipi, a Satiato Yaujo Yami. Indigenous Seaman Kanguemu, Ditema, Pignari. Seaman Kanguena is one eater. Nukabato, General Losame, General Piakin Beniatale. Be a logo General Loyale. Eddie Loyale Lopoma, General the Utah Manganchi, General Tissa Shichi, General Tissa Shichi, Topa, a Yari Alu, Payan and Pian Toncha Chiapi, a Satiato, a Yago, Yare, Atata Paisa Mays or the Dima Chini, Momari Koa Pichine, General Nenga Sudan Pichine, Dima Chini Duri Atatema, Payae. Top watching Nokabato time, General the Pine Sayabu, Seaman Kangu Yaradi, Nokabato, popular day, Seaman Kangu Yari people, General Nengas Town Beach. Hallelujah, hallelujah, Rashanta Rabansaka, Rainbow Shakelabasiki, Rokoransi Keribu, Ropo Santa Rababa, oh, this is in China to Ritema, Obiakin Seaman Kangu Ane Yari, Seaman Kangu, Nokabato, a time of Hote Yari, Alo through Tatama Peba, Nokabato, time through Atatarema, they gave a Paisan Yashile, Nokabato, Seaman Kangu time, Jota Pamachin. This is such a Topana Yari Alago Payan and Pawin Chin Api, Payankin Yesido, a Santiago Yaru Yari Quinkro Biba, through Atatema, Silent Koyubo, Silent Chamiami Pesima, Yari Alago Yeshuna Mapi through Tatama Pay Shabari. Payankin and Joy watching this son sheets of Api, Count on Seaman Kango, Jatanya to the people that you know down Bibari. Tony Piakin. Truneta sign Mibani Gumari, Kura Masa, Majama do Miago, Jamazi Butcher, so down Pibare, Payan Nama Api Jamazi Bukro, Losam Pidamiato, Count Chiming Apiabeto, Pansayabu, so down Pibare, Jamaji Drobo Matayabasi, Kakachin in Lumiato, so down Pibare, a Jakatango County Pide, Pantarum do, Yeshuna Mami Butcher, so down Pibare, Amen. Dinokabato Api, Yachinsi Atrama County, Piakin County Pibazi, Amen.